ျမ်းအဟောင်းအတိုင်းပဲသူကကျင်ရမှာအဲ့တော့ကျမ်းအစ်စ်နဲ့ပြန်ပြင်ကျင်နိုင်ဖို့ကတော်တော်လေးခရီးလိုပါသေးတယ်ဘာလို့ဆိုရင်တက်မလို့သား25ရာခိုင်နှုန်းပါမပဲဖွေးစည်းပုံခြေခံဥပဒေရဲ့စာသားတစ်လုံးကိုပြင်နိုင်မှာကိုအဲ့တော့မြို့သားဒီမိုကရေစီဖွေးရုပ်ရဲ့အခုကာလဥတီချက်ဒီဖွေးစည်းပုံပြင်ဆင်ရေးထက်ပြည်ထောင်စုအစိုးရကိုဖွင့်နိုင်ရေးတနည်းအားဖြင့်ပြည်ထောင်စုအစိုးရဖွင့်ပြီးတဲ့နောက်မှာခုနကနော်ဖွေးစည်းပုံခြေခံဥပဒေကိုပြင်ဆင်နိုင်ဖို့အတွက်တပ်မတော်သားများနဲ့ထိထိဝဝင်ထိတွေ့ပြီးမှသူတို့ရဲ့မူဖြစ်တဲ့နော်ဒါထွေထွေသဟဇာတာဖြစ်ရေးဆိုတာဘာယုံကြည်မှုကိုစ조사တည်ဆောက်မဲ့ကာလ9နှစ်လို့သတ်မှတ်တယ်အဲ့ဒီကာလဟာအောင်မြင်အောင်မြင်တယ်လို့ပြောပြပထမတစ်နှစ်တွင်းမှာလဲပြင်းမြောက်သွားနိုင်ပါတယ်တကယ်လို့တစ်နှစ်တွင်းမှာနော်ကုနာအစိုးရဖွေရဲ့စ조사မှုကြောင့်နော်ဒါ25ရာခိုင်နှုန်းသို့ပုဂ္ဂိုလ်နဲ့ယင်းနည်းနဲ့နော်လက်စားချေရေးလက်တုံပြန်ရေးဆိုတဲ့မူမဟုတ်ဘူးအမျိုးသားပြန်လဲယင်ကြားစီရေးဆိုတဲ့အထွေထွေသဟဇာတာဖြစ်ရေးကိုသွားကျင်နေဆိုတဲ့လမ်းကြောင်းကိုတတ်မလို့ဖက်ကယုံကြည်ချက်ခိုင်ခိုင်မာမာပြုနိုင်တစ်နှစ်တွင်းမှာဖွေးစည်းပုံကိုပြင်ဖို့လမ်းကြောင်းရလာနိုင်တယ်အဲ့ဒီကာလမှာတော့ဖြင့်ကျန်းတစ်နဲ့နော်လာမယ်နော်အမတ်အစ်စ်တွေဒီကြားဖြတ်ရွက်ကောက်ပွေးကလာမယ်အမတ်အစ်စ်တွေဒီကျန်းကျင့်နိုင်ပါတယ်